မင်္ဂလာပါထဲမထော့ခ်ချန်နယ်မှာကြိုဆိုပါရစေ။ဤချန်နယ်မှာမြန်မာပြည်၏အထင်ကရဆရာတော်ကြီးများမှဟောကြားဆုံးမအပ်သောလောကအကျိုးပြုလူသားအကျိုးပြုအဆုံးအမအပြင်ဗုဒ္ဓတရားတော်များကိုလေ့လာလိုက်စာသူများစိတ်ငြိမ်းချမ်းပြီးဘာသူများမှအောင်မြင်မှုများစွတ်ကူးလိုသူများအတွက်တရားထိုင်ခြင်း meditation အကြောင်းအရာများကိုဆွေနွေးပို့ချခြင်းဟောကြားခြင်းများကိုဦးစားပေးတင်ပြထားပါသည်။ဒါကြောင့်ယခုတရားတော်ကိုစတင်မနာယူခင်မှာသူတော်ကောင်းတရားများပြန့်ပွားစေရန်အလိုငှာဤ channel ကိုကူညီပံ့ပိုးပေးခြင်းအနေဖြင့် subscribe လုပ်သွားပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေ။သာသနာတော်နှစ်2560ပြည့်နှစ်ကောဇာတကရေ1388ခုနှစ်နေုံလာဇန်4ရက်2016ခုနှစ်ဇွန်လ9ရက်ရန်ကုန်တိုင်းဒေသကြီးမယံကုန်မြို့နှင့်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသဝသီရိဗိမာန်တော်တွင်ဆင်းကျင့်ပပြုလုပ်အပ်သည့်သာသနာပူဇာမြတ်မင်္ဂလာတရားအလှူတော်အထူးဓမ္မသဘင်ခန္ဓာ၌ရန်ကုန်တိုင်းဒေသကြီးမယံကုန်မြို့နှင့်မင်းဓမ္မလန်းအမရှိကြီးနှစ်ဖက်မိဘများဖြင့်သောဥခွန်လုံးဒေါ်နန်းစံခံဥထွန်းရှိန်ဒေါ်ပုရုအားမူထား၍ဥခွန်သိန်းစံဒေါ်နွယ်နီဝင်းသမီးနန်းအိမ်ချေစံသာခွန်နီရူစံမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောမိလိန်နာမင်းနှင့်ရှင်နာဂသေနာတို့၏ဗုဒ္ဓဝါဒရေးရာအခြေတင်ပြောဆိုချက်များအပိုင်း1တရားဒေသနာတော်ဒီကနေ့ညတစ်ပါးသဘင်ခန္ဓာကိုရွှေဖုံးတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာဂုဏ်ကိုအယုံပြုဂါတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာဒီတဂါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပ္ပဂောတိဟိပိယပမိယံကာလံကရုဏောတိဒုက္ခရာတိခေရံကတောလောကဟိတာယနာထောနမောမကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပွားလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကပ္ပဂောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘယ်မယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်ငါမိတ္တကြီးမှသမိသာနှင့်တထာဇနီဆွန်ညင်းကြီးဟုချက်တိထဝဲငါသွဲအစုအလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကြိုးကုတ်အထုတ်တော်မူရသည်ဖြစ်ဖြင့်ခေရံလက်ချေမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပမာဉ္ဇေကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတသတ္တဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလာတောင်းတကုံပေါင်းခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုသိပြောင်းပြော့မန်ကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေးဖြစ်ပါစေသတည်မိလိန်နာမင်းနှင့်ရှင်နာဂသေနာတို့၏ဗုဒ္ဓဝါဒရေးရာအခြေတင်ပြောဆိုချက်များအပိုင်း1ပါဠိစာပေမှာ
မိလိန်တာပညာဆိုရဲကျန်တဲ့ကျန်ရှိတယ်မူလကအဲ့ဒီမိလိန်တာပညာကျန်းဟာပိဋကတ်သုံးပုံစင်းထဲမှာမပါခဲ့ဘူးပေါ့နောက်ပိုင်းမှာမြန်မာနိုင်ငံမှာသံဃာတန်တင်နဲ့ပင်စမသံဃာနာနဲ့သထသံဃာနာအဲ့ဒီအချိန်မှာမိလိန်တာပညာကျန်းကိုပိဋကတ်သုံးပုံနိကေ၅ရက်ထဲမှာထည့်သွင်းပြီးတော့စည်ရင်ပြုလုပ်ထားတော့အခုပုဋကတ်သုံးပုံစာအုပ်ရေ40ထဲမှာအပါဝင်ဖြစ်တယ်ပေါ့အဲ့တော့မိလိန်တာပညာကျန်းနဲ့ပတ်သက်ပြီးတော့မှတ်သားဖို့ရပြောကြမယ်ဆိုလို့ရှိရင်ဒီမိလိန်တာပညာကျန်းဟာတမကျန်းတော့မဟုတ်ဘူးရှင်မဘုရားကောသာကိုယ်တိုင်အဘိဓမ္မာထက္ကထာတို့ဝိနည်းထက္ကထာတို့ရေးသားတဲ့အခါမှာမိလိန်တာပညာကျမ်းထဲမှာပါတဲ့စကားရပ်တွေကိုကိုးကားပြီးတော့ရေးသားလေးရှိတယ်။ဒါကြောင့်မို့ရှင်မဘုရားကောသာအထက္ကထာဆရာကိုယ်တိုင်ကအလေးပြုတဲ့ကျမ်းတစ်ကျမ်းအဖြစ်မှတ်သားရမှာဖြစ်တယ်ပေါ့။ရှင်မဘုရောသာကိုးကားတော်လည်းပဲသူရဲ့ပါရာဇိကကန္တအထက္ကထာသို့မဟုတ်သမန္တပန္တာဓိကအထက္ကထာလို့ခေါ်တဲ့အဲ့ဒီကထာကရာရဲ့ဏိရန်ကျမ်းထဲမှာမိလိန်တာပညာကျမ်းကိုထိသွင်းဖော်ပြခြင်းမပြုခဲ့ဘူးဒီကျမ်းနာမည်အနေနဲ့ထိသွင်းဖော်ပြခဲ့တာမရှိဘူးခௌဒကနိကေမှာခௌဒကနိကေလို့နိကေ၅ရပ်ဖော်ပြတဲ့အခါမှာစပါစို့နိကေ၅ရပ်ဆိုတာဒီကနိကေမစ္စိမနိကေတန်ယုတ်တနိကေအင်္ဂုတ္တရနိကေခௌဒကနိကေလို့ပိဋကတ်အားဖြင့်ခွဲမယ်ဆိုရင်၃ခုနိကေအားဖြင့်ခွဲတဲ့အခါမှာ၅ခုပိဋကတ်စာပေကိုအမည်နာမအစုပြုပြီးတော့မှတ်တမ်းတင်တယ်အဲ့ဒါမဲ့ခௌဒကနိကေကျမ်းလို့ဆိုရဲထင်မယ်ဝိနည်းငါးကျမ်းဟာလည်းခௌဒကနိကေထဲမှာပါတယ်အဘိဓမ္မာခொနှစ်ကျမ်းကလည်းခௌဒကနိကေထဲမှာပါတယ်အဲ့ဒီခௌဒကနိကေကျမ်းထဲမှာပါတဲ့ဖော်ပြထားတဲ့ကျမ်းစည်ရင်းမှာခௌဒကပါထားတဲ့ဓမ္မပရာဥဒါနာဣတိဥဒကစာတကနေဒီတာပရိသမိရာမေကဗုဒ္ဓဝန္တာသရိယပိဋကတို့ထေရဂါထာထေရီဂါထာအပဒါနာဆိုပြီးအားလုံး35ချမ်းရှင်မဘုရောသာရဲ့တမန္တပါတာရိကအထက်ကထာမှာဖော်ပြထားတယ်ခௌဒကပါထာဓမ္မပဒဥဒါနာဣတိဥဒကဝိမာနဝတ္ထုပေတဝတ္ထုထေရဂါထာထေရီဂါထာစာတကနေရိတပဋိသင်္ပိရာမက္ခအပဒါနာဗုဒ္ဓဝန္တာသရိယပိဋကလို့35ချမ်းပဲဖော်ပြထားတယ်အဲ့ဒီမှာမိလိန်တာပညာကျမ်းဆိုတာမပါဘူးဖော်ပြထားတာရှိသို့သောမြန်မာနိုင်ငံမှာပင်စမသံဃာနာနဲ့သထသံဃာနာတင်တဲ့အခါမှာဒီခௌဒကနိကေထဲမှာပါတဲ့ကျမ်းငယ်15ချမ်းထဲမှာဗာထပ်ထည့်လိုက်တုံးဆိုနိတိကျမ်းရယ်ပိဋကောပရိသကျမ်းရယ်မိလိန်တာပညာရယ်3ချမ်းထပ်ထည့်လိုက်တဲ့အခါကျတော့ခௌဒကနိကေမှာဝိနည်းအဘိဓမ္မာအပြင်18ချမ်းဖြစ်လာ18ချမ်းဖော်ပြထားရှိအဲ့ဒါကြောင့်မို့သံဃာနာတင်တော်ကတချို့နိုင်ငံကဆရာတော်တွေကနိတိယေပိရိကောပရိသယေမိလိန်တာပညာတို့ဒီ3ချမ်းထဲတာကို
ဆောရကတက်တယ်လို့လည်းပြောတာကြားဘူးတယ်တောတော်ဘုန်းကြီးတွေကအဲ့ဒီအချိန်မှာကိုရင်ဘဝပဲရှိသေးတာဆိုတော့သတ္တတန်ခါနာတင်တဲ့အချိန်မှာပါဝင်မို့ရအတွက်အရွယ်မရောက်သေးဘူးလို့ပြောတောတော်ဒီကနေ့မှာသတ္တတန်ခါနာမူမာတော့နိတိပိရကောပရိသမိလိန်နာပညာဆိုတဲ့ကျမ်း အလုံးဆက်ရှိကျမ်းအတိဖြစ်ပြီးတော့နေတယ်ပေါ့ဒီမိလိန်နာပညာဆိုတဲ့ကျမ်းဟာပထဂရဆရာကကိုယ်တိုင်ကိုးကားပြီးတော့ရိဖားလို့ရတဲ့ကျမ်းဖြစ်တဲ့အတွက်ကြောင့်ဒီကျမ်းထဲမှာပါတဲ့အချက်လက်တွေဟာခိုင်မာတဲ့ဘုရားဝါဒရေးရအစုံမိတ်နေဖြစ်တယ်ဆိုတာကိုတော့မှတ်သားကြရမှာဖြစ်တယ် ကျန်တဲ့ပေတ္တပုဂ္ဂိုလ်တွေပြောဆိုဆွေးနွေးပြီးအခြေတင်ပြောခဲ့တဲ့အကြောင်းအရာတွေဖြစ်သည့်အတွက်ကြောင့်မှတ်သားလောက်တယ်လို့သူတို့ဆိုအောင်အဲ့ဒီမိလိန်နာပညာဆိုတဲ့ကျမ်းကိုအထက်ကထာဆရာကြီးကသူကိုယ်တိုင်ကိုးကားခဲ့တော်လည်းပဲမိလိန်နာပညာကိုအထက်ကထာအနေနဲ့ဖွင့်ဆိုထားတဲ့ကျမ်းမရှိခဲ့ဘူးအရင်ကသို့သောမြန်မာနိုင်ငံတော်မှာမြန်မာနိုင်ငံမှာ ဒီမန္တလေးခေတ်နောက်ပိုင်းလို့ပြောရမယ်မင်းကွန်းစီရုံဝန်ဆရာတော်အဲ့ဒီမင်းကွန်းစီရုံဝန်ဆရာတော်ကြီးကဒီမိလိန်နာပညာကျမ်းကိုဖွင့်ဆိုတဲ့မိလိန်နာပညာအထက်ကထာဆိုပြီးတော့ရေးသားပြုစုခဲ့တာရှိတယ်မြန်မာနိုင်ငံမှာစာရင်းဝင်မဟုတ်တော့လေ သူဆရာကြီးသူဆရာတော်ကြီးရေးသားဖွင့်ဆိုခဲ့တဲ့မိလိန်နာပညာထက်ကထာဆိုတာပြန်ရိုက်ထားတာရှိပေါ့နော်ထက်ကထာတစ်စောင်အနေနဲ့ပေါ်ထွန်းခဲ့တယ်လို့ဒီလိုမှတ်သားအဲ့တော့မိလိန်နာပညာကျမ်းဟာမှတ်သားဖွယ်ရအချက်လက်တွေနဲ့ပြည့်နေပြီမိကုန်းနဲ့အဖြေတွေကိုဖော်ပြတာဖြစ်တော့ကြောင့်ဖတ်ရှုလေ့လာကြတဲ့ပုဂ္ဂိုလ်တွေမှာဉာဏ်ဉာဏ်သွေးတွေ တုတ်တက်ဖြစ်ပေါ်လာနိုင်တာသေချာတယ်ပြောမယ်ဆိုရင်ဒီကနေ့ခေတ်ဒီဘိတ်လောက်တယ်ဆိုစကေကြီးလူပွဲလို့မြန်မာလိုခေါ်ကြတယ်စကားအခြေတင်ပြောတယ်မိလိန်နာမင်းနဲ့ရှင်နာကသေနာမြန်မာတွေကနာကသိန်လို့ဒီလိုလဲခေါ်ကြတယ်ပေါ့ပါဠိအစစ်ကနာကသေနာ အဲ့ဒီဘုရားဝါရာရေးရာတွေနဲ့ပတ်သက်ပြီးအခြေအတင်အခြေအတင်ဆိုဒီမှာတယောက်တယောက်ကအပြစ်တင်လိုက်လို့ရှိရင်တစ်ဖက်ကခြေပပြောဆိုတယ်အဲ့ဒီစကားကိုအကြောင်းပြပြီးတော့အခြေအတင်တစ်ဖက်ကအပြစ်တင်နေထောက်ပြတယ်ဒါဒီလိုမဖြစ်သင့်ဘူးလားဘာကြောင့်ဒီလိုဆိုတာလဲဆိုတဲ့စောရကတက်တာအတင်လို့ခေါ်တယ်အပြစ်တင်တယ်ဆိုတဲ့စကား အဲ့ဒီပြစ်တင်ပြောဆိုတဲ့အချက်တွေကိုတစ်ဖက်ကအကြောင်းအကျိုးပြပြီးတော့ခြေပတယ်အဲ့တော့ပြန်လိခြေပတယ်အဲ့ဒီတင်ဆိုတဲ့စကားနဲ့ခြေပတဲ့စကားနဲ့ရကိုပေါင်းဆက်ပြီးတော့အခြေအတင်တခါတလေလူတွေပြောကြတယ်လေဘယ်သူနဲ့ဘယ်သူအခြေအတင်ဖြစ်တယ်ဆိုစကားများကြတယ်ရံဖြစ်တယ်ဆိုအခြေအတင်ပဲလေ အကြောင်းအရာတစ်ခုကိုဆွေးနွေးတာကိုလည်းအခြေတင်လို့ပြောကြတယ်အပြစ်တင်လာတဲ့စကားတစ်ခုကိုပြန်လေးခြေပတယ်မိလိန်နာမင်းကြီးကအပြစ်တင်ပြီးတော့ပြောဆိုတဲ့စကားတွေကိုရှင်နာကသေနာအကြောင်းကျိုးဖော်ပြပြီးခြေပခဲ့တယ်အဲ့တော့ဒီဘိတ်လောက်တယ်လို့လည်းပြောလို့ရတယ်ပေါ့နော်သမုတ်ဒိုင်ယာလော့လို့လည်းပြောလို့ရတယ်မိလိန်နာပညာမိလိန်နာမင်းနဲ့ရှင်နာကသေနိုးရဲ့ ဒါရလောက်မှတ်တမ်းကြီးလို့ဆိုခြင်းလဲဆိုလို့ရနာမည်ကတော့မိလိန်နာပညာလို့ပါဠိလိုဖော်ပြထားတယ်ပညာဆိုတာသူသိခြင်းနဲ့မေကွန်းတွေကိုမေကွန်းထုတ်ထားတယ်အဲ့ဒီမေကွန်းထုတ်တာယိုးယိုးမေကွန်းထုတ်တာမျိုးမဟုတ်ဘူးပြစ်တင်ပြောဆိုတဲ့မေကွန်းတွေပေါ့ပြစ်တင်ပြောဆိုတဲ့မေကွန်းမျိုးတွေကိုရှင်နာကသေနာကအကြောင်းကြားဖော်ပြပြီးတော့အကြောင်းကျိုးဖော်ပြပြီးဖြည့်ရှင်းပေးခဲ့တဲ့
ချက်လက်တွေကိုမှတ်တမ်းတင်ထားတာဏိဂုံးမှာတော့300နဲ့မေဂုံးပေါင်း300နဲ့4ဘုတ်ရှိတယ်လို့ဏိဂုံးချုပ်ထားတာရှိတယ်မေဂုံးပေါင်း300နဲ့4မျိုးကိုဒီမိလိန်နာပညာကျမ်းကြီးမှာဖော်ပြထားတယ်လို့ဒီလိုဆိုတယ်သို့တော့သေးသေးချာချာရေတွက်ကြည့်ရင်အဲ့ဒီကိင္ကနာမှန်မှန်မှန်ဆိုတာတော့မပြောရသေးဘူးမပြောနိုင်သေးဘူးတခုချင်းကိုပြန်ပြီးတော့ရေတွက်ကြည့်ရင်တော့ဒီကိင္ကနာမှန်မှန်မှန်သိရမှာဖြစ်တယ်ပေါ့အဲ့တော့မိလိန်နာပညာပါဠိနိဂုံးမှာမှတ်တမ်းတင်ထားတာနောက်မှဝင်လာတာလားငโกတဲ့ကရှိသလားတော့မသိဘူးမှတ်တမ်းတင်ထားတဲ့ဂါထာလေးတစ်ပုဒ်ကတော့စိတ်ဝင်စားစရာကောင်းတယ်နိဂုံးအဆုံးမှာမှတ်တမ်းတင်ထားတဲ့ပါဠိဂါထာတစ်ပုဒ်ပါပါဠိကထာပုဂ္ဂလိပါတယ်ပေါ့အဲ့ဒါပါပါတော့ဆိုမိလိန်နာပညာဉာဏ်နဲ့ပတ်သက်ပြီးတော့လင်္ကာယံဒေါနိနဂရေလင်္ကာယံဒေါနိနဂရေဝတ္တတာဒေါနိနာမိတာမဟာထေရနလေခိတဝသုတ်ထပိတံယထာတုတံလို့ဆိုရဲအရိဗေကပါတော့ဆိုလင်္ကာယံဆိုတာသီရိလင်္ကာနိုင်ငံတီဟိုကျွန်းတီဟိုကျွန်းလေးကိုလင်္ကာတိပလို့ခေါ်တယ်ဆိုတာကြားဘူးကြတယ်သူတို့ဒေသသားတွေခေါ်နေဆိုရင်လက်ကတိလို့ခေါ်တယ်လက်ကတိဆိုတာလင်္ကာတိပပြောတာအတူကောက်ခေါ်လေအတူကောက်ဆိုတာအတန်ကအပြည့်စုံမထွက်ဘူးလင်္ကာကိုလက်လို့ဖတ်ပြီးတော့တိပကိုဒီလို့ဖတ်လိုက်တာလက်ကတိဒီကနေ့တော့သီရိလင်္ကာလို့နာမည်ပေးထားတယ်။တစ်ချိန်တုန်းကတော့စီလုံလို့လည်းခေါ်တယ်။ပါဠိစာပေမှာတော့တမ္ပပန္နိလို့လည်းခေါ်တယ်။သီဟလလို့လည်းခေါ်တယ်။နာမည်အမျိုးမျိုးနဲ့တွင်ကျယ်ခဲ့တာ။ဒီကနေ့ခေတ်မှာတော့သီရိလင်္ကာသူတို့အတန်တွဲနဲ့ရှရီလင်္ကာလို့ခေါ်တယ်။အိန္ဒိယတမိနာဒူပြည်နယ်ရဲ့ဘေနာလေးမှာအိန္ဒိယကပြောမယ်ဆိုလို့ရှင်အိန္ဒိယကျွန်းမကြီးကနေပြီးတော့မျက်ရည်ပေါက်ကလေးကြာနေတဲ့ပုံတံတန်းလေးပေါ့ကျွန်းထဲမှာကြီးသူတို့ကတော့သူတို့ကျွန်းရဲ့ပုံပန်းတံတန်းကိုပလဲတံတန်းဖြစ်လို့ပါရှိတ်အိုင်လန်လို့ခေါ်တယ်ပါရှိတ်အိုင်လန်ပလဲတော်တော်ဘုန်းကြီးတို့မျက်စိထဲမှာကြီးလို့ရှင်ကောရခာသီနဲ့လည်းဆင်းတယ်ဘူးသီနဲ့လည်းဆင်းတယ်ပေါ့အဲ့တော့အဲ့ဒီကျွန်းကလေးဟာတစ်ချိန်တုန်းကစာပေတွေအမတမထွန်းကားခဲ့တယ်မြန်မာနိုင်ငံမှာသင်နေကြတယ်အဘိဓမ္မထသင်္ဃာချမ်းတို့တိဃာကျော်ချမ်းတို့ဆိုတာအဲ့ဒီမှာရေးခဲ့ရှင်မဘုရကောသရေးတဲ့အထက်ကရာတွေအားလုံးဟာလည်းအဲ့ဒီမှာပဲရေးတယ်မြန်မာနိုင်ငံမှာသင်နေရတဲ့ပါဠိစာပေတွေအားလုံးလောက်နေနေဟာအဲ့ဒီကိုအခြေပြုထားတာပဲဖြစ်တယ်ပေါ့ဒါကြောင့်မို့မြန်မာနဲ့သီရိလင်္ကာနှစ်နိုင်ငံတို့ရဲ့ရှီလျားတဲ့သမိုင်းကြောင်းကြီးဟာသမိုင်းမှတ်တိုင်အဖြစ်ပြောရမယ်ဆိုလို့ရှိရင်သီရိလင်္ကာမှာဒီနေ့တန်ခါဂိုင်းကြီးသုံးခန်းရှိတယ်ပထမဆုံးဇမ်းမြင့်နေတာဝင်ရတဲ့ဂိုင်းကြီးကတော့ရှမ်းဂိုင်းလို့ခေါ်တယ်ရှမ်းဆိုတာစီယမ်လို့ဆိုတဲ့အထိပ်ပဲစီယမ်မီရှမ်းဂိုင်းထိုင်းနိုင်ငံကနေသွားတာထိုင်းကိုအရင်တုန်းကဒီကနေ့မှတော့ထိုင်းလန်လို့ခေါ်တော့လဲပဲဘုန်းကြီးတို့ငယ်စဉ်ကာလကတော့ CME CN လို့ပဲခေါ်တယ်နော် Shan လို့ပဲခေါ်တယ်အင်္ဂလိပ်လိုရေးတဲ့အခါမှာ CM လို့ပဲရေးတယ်နောက်ပိုင်းကျမှဘယ်နှခုနှစ်ကစပြောင်းနေတော့မသိဘူးအဲ့တော့နောက်ပိုင်းကျတော့မှ Thailand ဆိုတဲ့နာမည်ပြောင်းတယ်အခုဘာမှမြန်မာပြောင်းတယ်လို့ပေါ့ပြောင်းထားတာပဲသူတို့လည်းနော်ဒီကောကတော့ CME လို့ခေါ်တယ်ဗီယက်နမ်ကိုလည်းရှေ့တုန်းကအာနန်လို့ခေါ်တာအခုမှဗီယက်နမ်လို့ခေါ်တာမျိုးမျိုးပဲပေါ့ကမ္ဘောဒီးယားလည်းကမ္ဘူချာလို့ခေါ်လိုက်ကမ္ဘောဒီးယားလို့ခေါ်လိုက်နေပြောင်းလဲခေါ်ဆိုမှုလေးတွေတော့ရှိတယ်ပေါ့ဒေသဝေါ်ဟာရနဲ့အများခေါ်တာချင်းမတူကြဘူးပေါ့အဒိသဝဟာရနဲ့ပြန်ပြီးတော့ပြောင်းကြတယ်အ
ဲ့တော့ဒီမှာဒီရှန်ဂိုင်းဆိုတာထိုင်းနိုင်ငံကအနယ်အဆက်ကိုယူပြီးတော့သီရိလင်္ကာနိုင်ငံမှာတန်ခါခိုင်တစ်ခုထူတော့တီယိုနိုင်ငံကပထမဆုံးကဒတ်ချ်တို့ရဲ့ကိုလိုနီဖြစ်တယ်ဒတ်ချ်ဆိုတာဒီကနေ့နယ်သာလန်နိုင်ငံလို့ခေါ်တာပေါ့နော်အဲ့ဒီကဒတ်ချ်လူမျိုးတွေကတင်မောကျွမ်းကျင်တော့ရေချောင်းကနေလာပြီးတီဟိုကိုဝင်ပြီးတော့စီသိမ့်ပိုက်တယ်သူတို့ထဲကနေတခါပေါ်တူဂီဆိုတာဒီတခါလူယူလိုက်တယ်ပေါ်တူဂီထဲကတခါဗြိတိရှ်တွေကလူယူလိုက်တော့သီရိလင်္ကာနိုင်ငံဆိုတာဒီတီဟိုကျွန်းလေးဟာကိုလိုနီအဖြစ်အုပ်ဆိုးသွားတာဒတ်တို့ပေါ်တူဂီတို့ဗြိတိရှ်တို့နှစ်ပေါင်း450သူများလက်အောင်ရောက်ခဲ့ရတယ်အဲ့ဒီလိုသူများလက်အောင်ရောက်တဲ့အခါမှာဘာသာမတူတဲ့လူတွေရဲ့အုပ်ဆိုးမှုနဲ့ဘာသာပေါ်မှာချုပ်ချယ်ပြီးတော့တင်းကျပ်စွာအုပ်ချုပ်မှုတွေကြောင့်ဘုရားဘာသာဟာမိမ့်မိတ်သွားသလောက်ဖြစ်သွားတယ်မိမ့်မိတ်သွားတဲ့အခါကျတော့ဘုရားဘာသာပြန်လေးထူထောင်မှုသီရိလင်နိုင်ငံကဆင်ဟာလီလူမျိုးတွေဟာကြိုးစားကြရဟန်းတန်ဃာတွေကွယ်ပြောက်သလောက်ဖြစ်တော့ထိုင်းရဲ့မျိုးစေ့ကိုယူတယ်တခါမြန်မာပြည်မှာကုန်းမောင်ခေအလောင်းမင်းတရားကြီးရဲ့စတုထသားဖြစ်တဲ့ဘိုးတော်မင်းတရားဆိုဗဒုံမင်းဘရုံမင်းလက်ထက်မှာအမရပူရလာပြီးတော့ရဟန်းခံပြီးမျိုးဆက်ယူသွားတာကိုအမရပူရခိုင်းလို့ခေါ်တယ်တခါပကူကလျာဏီတိမ်မာလာရဟန်းခံပြီးတော့မျိုးဆက်ယူသွားတာကြတော့ရာမညာခိုင်းလို့ခေါ်တယ်ဒီကနေ့ခေတ်မှာရှန်ခိုင်းအမရပူရခိုင်းရာမညာခိုင်းလို့ခိုင်းကြီးသုံးခန်းရှိတီဟိုမှာတန်ခါဝိရေတော့တောင်းကနမှာပဲရှိတယ်သုံးသောင်းလောက်ရှိတယ်လို့ထင်တယ်အဲ့ဒါလို့တန်ခါအဆက်နွယ်တွေမြန်မာနယ်လဲဆက်နွယ်ထားသည့်အတွက်ကြောင့်အမရပူရခိုင်းနော်ရာမညာခိုင်းဒီခိုင်းတစ်ခိုင်းဟာမြန်မာပြည်ကသွားတာဖြစ်လို့နေဘုံထိုင်းဘုံအလုံးဟာလူမျိုးသာကွဲတော်လဲဘုရားဘာသာဒီရဟန်းတန်ခါတွေဝုံပုံရုံပုံတွေဟာတူညီချတယ်ပေါ့အဲ့ဒါကြောင့်မြန်မာနဲ့သီရိလင်္ကာတို့ရဲ့ရှီလျားတဲ့တမိုင်းကြောင်းကြီးနဲ့ဆက်သွယ်ပြီးတော့ထားခဲ့။ဒါကြောင့်မို့သီရိလင်္ကာရဲ့စာပေတွေဟာမြန်မာနိုင်ငံကိုရောက်ရှိပြီးမြန်မာနိုင်ငံဒီစာပေတွေကိုလေ့လာသင်ယူလို့ခဏထီအောင်ရှင်းသန်းနေတယ်။နောက်ပိုင်းရောက်တဲ့အခါမြန်မာပြည်ကပြန်ပြီးတော့သီရိလင်္ကာနိုင်ငံကသင်ယူရတဲ့အဆင့်ရောက်လာပြန်ပြန်ပြီးတော့မြန်မာနိုင်ငံမှာလာပြီးစတင်ကြတယ်ပြည်ပဆိုင်ထေရဝါဒဗုဒ္ဓသာသနာပြုတက္ကသိုလ်မှာတောင်းသီရိလင်္ကာနိုင်ငံကယဟန်တန်ဃာတွေတို့အမျိုးသားအမျိုးသမီးတွေတို့အခုကြောင်းတက်နေတာရှိတယ်ပေါ့အဲ့ဒါလို့အပြန်အလှန်မြန်မာနိုင်ငံကတန်ဃာတွေလဲလွန်ခဲ့တဲ့ဟို1986ခုနှစ်ခဏခုနှစ်ဘုန်းကြီးတို့အဲ့ဒီမှာ6နှစ်နေခဲ့ဘူးတော့အဲ့ဒါလို့အပါဝင်ဒီကနေ့ခင်မှာဆိုရင်မြန်မာရဟန်းတော်တွေ300နေနည်းလောက်သီရိလင်္ကာနိုင်ငံမှာကြောင်းတက်နေကြတာဖြစ်တယ်ပေါ့အဲ့ဒါလို့ဆက်သွယ်ပြီးတော့နေကြအပြန်အလှန်ဆက်သွယ်မှုတွေရှိကြအဲ့ဒါလို့ဆက်သွယ်တဲ့ဓာတ်မှာအခုမိလိန်နာပညာကျမ်းကြီးကိုဖော်ပြတဲ့အခါမှာလင်္ကာယံဒေါနိနဂရီဒေါနိမျိုးဆိုတာတော့မကြားခဲ့မိဘူးပေါ့နော်နာမည်တွေပြောင်းရင်ပြောင်းမှာပေါ့လင်္ကာယံဒေါနိနဂရီဝတ္တတာဒေါနိနာမိနာမဟာထေရနလေခိတဝါမုတ်တုတ်ထပိတံယထာတုတံသီရိလင်္ကာနိုင်ငံဒေါနိမြို့မှာနေတဲ့ဒ
Tony Sure, Matida Vaga, Timilina, Pinya Jango, Tu Javure, Dai Yeda Bitavare, Lutusur. Tu Yera Lubiore, David, no? Madante Nalepsen. Tu Madante. Tu Madante, eh? Eriba Milena Rasa Pinosa Nagatina Widdisana. Milena Mini and Migoni. Nagatina Matimia, Pshiso Jetty. Erario do Bibiwa, Madante Tare. Milena Hi Mahabieno Nagatino do Pandito. Milena Bina Milena Mini Ale Pina Chiba Vire. Shinaga de Nagale, long go Pina Shiba Vire. Do Pobia Biro. Do ye matares or Pobia? Ero di Janha Sabi Pitika Tema Pitika Tomone Nike Gaya Tema, saying Wimpshi Yamanagama, Malido, Oye Lise Tema. Now, so we all are a gender jampshi, Pashi Nidibo. Eh, Eddie, Dabian, call me. Erelum Yamanagama, Madandin had a Janji ma. Pawinne Cheledi. Milena Menu Nagati Naru Sura Take Shigeda La Pekika Shigeda Ronu Mesia Shi Emilina Bina Chane Mabe Yasavyaga Piari Pete Nina Yetara Lita Kushi Piari Pete Nina Yetara Baro Mama Briniva Nato Pinsa Woda the day Atikandi Eti opposite than deed. Milena menu Nagati Naru Surare Mavia Brinivan Sambino Nipongaya Jore Kama Bobo Jali Melu to the Sur. The Payabja date in a sabi rem of Madend. Eddie Sagaya Milena Mene Singa Nagati Nuya Nagati Naru Bobo Ya Keha. Yes, of Yabrinivan, Sambi, Nipongaya, yet even my body. Gaya alone my bobola rail to do my. Tigini Tada Naro knit Natal Gaya, Chausse Chausse Shidavi. Anyway, Nipongaya, Loga, Gaya Jo Loga, through Pogereso. Shima Burgoda, Bolara Nipon the town, my border. Tada Nan knit the town, my border. ဒါကြောင့်မို့ရှင်မဘုရားကမိလိန်နာပညာကသူ့ရဲ့စောတော့တချို့အချက်လက်တွေကိုမိလိန်နာပညာကနေပြီးတော့မိလိန်နာပညာထုတ်လုပ်ပြီးတော့သူဟာကိုးကားခဲ့တာမိလိန်နာပညာကိုကိုးကားပြုခဲ့တယ်ဟုတ်ပြီမိလိန်နာမင်းကြီးဟာအကြမ်းမြင်အားဖြင့်မှတ်ရမှာတော့ယသဗျာပရိနိဗ္ဗာန်စံပြီး နှစ်ပေါင်း900ကျော်ခေတ်မှာလူလောကမှာတကယ်ပေါ်ပေါက်ခဲ့တဲ့ပုဂ္ဂိုလ်တူလို့ဒီလိုမှတ်ရတာဒါဖြင့်သူကဗေဒိတမှာရှိတာတုံးလို့ဆိုယောနကလို့ဆိုတဲ့ယောနကတိုင်းတာကလမြို့မှာထီနန်းဆိုးဆံပြီးတော့နေတယ်ဒါဖြင့်ယောနကမြို့ဆိုတာဘယ်ဟာကိုခေါ်ရလဲလို့ဒီကနေ့ခေတ် ဒီဘုရားသာသနိကပထဝီဝင်ကျမ်းတို့တခြားကျမ်းတွေတို့ရေးထားတဲ့အခါယောနကဆိုတာအမျိုးမျိုးဖော်ပြကြတာတော့ရှိတယ်သို့တော့အလုံးလက်ခံနိုင်တဲ့ဖော်ပြချက်ကတော့ယောနကဆိုတာတူရကီနိုင်ငံတွေမှာရှိတယ်လို့သူတို့ဆိုပါတယ်တူရကီနိုင်ငံတီရှိယာဒေသပေါ့လေရှေးတုန်းကယောနကလို့ခေါ်တယ်ပေါ့ ไอ้ยอนกะมามิเลนาเมญีหายอนกะกะตากะละမျိုးมาอุซูပြီးတော့မင်းလုတ်ခဲ့တယ်လို့သူတို့ဆိုတော့เนาะသူကဘယ်ကအဆက်အနွယ်တုံးလို့မေးမယ်ဆိုလို့ရှင်မိုင်မောင်းတထောင်ကျော်ဝေးတဲ့ယောနကတိုင်းနဲ့မိုင်မောင်းတထောင်ကျော်ဝေးกว่าတဲ့ဂရိနိုင်ငံထဲမှာ
Alexandra Alexandra Tagreisa alon jawu jame tamai phat de lu de ehri Alexandra chon ni ma Milena min ye alaw na ya Kalati so de ywa ma mwe phwa kae tu phit de lu du lo so de no ero ya buddha prinibban san pi de naw ne paw 900 chon ma tu ha Alexandra chon nge le be Greek lu myo ri de chain nong ma au so ga de ne ya Kalati ywa ga le ma mwe phwa kae tu ti yaw phit de min myo min nwe be phit ba dai me အဲ့ဒါကိုမိလိန်နာပညာကျမ်းမှာတော့သူ့အကြောင်းကိုဖော်ပြထားတာပါတော့ဆယ်သံဗုဒ္ဓပေတာကလနဂရီမိလိန်သောနာမရာဆာအဟောတိသံဗုဒ္ဓပဆိုတာဒီအိန္ဒိယနိုင်ငံတောင်မကျွန်းကြီးတစ်ခုလုံးကိုခြုံငုံပြောတာအခုပါကစ္စတန်တို့အာဖဂန်နစ္စတန်တို့ဒါတွေအကုန်လုံးအပါဝင်ပေါ့မြို့တော်ရဲ့တောင်မချမ်းကိုရည်ညွှန်းပြီးတော့ပြောတာသံဗုဒ္ဓပမြန်မာနိုင်ငံကိုလည်းပါဠိလိုဖော်ပြတဲ့အခါမှာသဗုဒ္ဓပလို့ဖော်ပြတယ်။တီဟိုတို့ကြတော့လင်္ကာတိပလို့ဖော်ပြတာနော်။သူကသူချွန်းတတ်တတ်ဖြစ်တယ်။မြန်မာကတော့အိန္ဒိယနိုင်ငံနဲ့ဆက်ဆက်နေတာတမြေပြင်နဲ့ဖြစ်သည့်အတွက်ကြောင့်မြန်မာပြည်ကိုလည်းသံဗုဒ္ဓပလို့ပဲခေါ်တယ်။ကျွန်းကြီးတချွန်းထဲမှာပဲရှိတယ်ပေါ့။မြန်မာကကျွန်းခွဲမဟုတ်ဘူးနော်။အိန္ဒိယကျွန်းကြီးနဲ့တစ်ဆက်တည်းရှိတာဖြစ်သောကြောင့်သံဗုဒ္ဓပပဲ။သာမုသမုတိပေလို့ပဲရေးတယ်မြန်မာပြည်အားလုံးသိကြပါလိမ့်မယ်တမိုင်းလေးလာချင်းမြန်မာနိုင်ငံကိုဗြိတိရှ်တို့အုပ်စိုးတဲ့အချိန်တုန်းကမြန်မာနိုင်ငံဟာအိန္ဒိယနိုင်ငံရဲ့အစိပ်ပိုင်းကလေးတစ်ခုဖြစ်ထားခဲ့တယ်သူတို့ဗာရဏသီရောက်တဲ့အခါကျတော့မြေပုံကြီးတစ်ခုရှိတယ်ကြောက်စာမြေပုံကြီးစကြင်ကြောက်လို့ကြောက်ပြားကြီးပေါ်မှာထွင်းထားတဲ့မြေပုံကိုရောက်လို့ရှင်မေးမြန်းပြီးတော့ချစ်ချစ်ပေါ့အဲ့ဒီမြေပုံထဲမှာမြန်မာနိုင်ငံဟာအိန္ဒိယနိုင်ငံထဲမှာပါတယ်မြန်မာကိုပါခေါ်တော့ဆိုဗြဟ္မပုတ္တရမြင့်တဲ့ဒီဘက်ကမ်းမှာရှင်ဗြဟ္မဒေရှလို့ခေါ်တယ်နော်ဒေရှဆိုတာဒေသပဲအိန္ဒိယနိုင်ငံအရတ်တွေကဥတ္တရပရဒေရှ်တို့အရုဏပရဒေရှ်တို့အန္တရာပရဒေရှ်ပဋိသေပဋိသေကိုပြောတာမြန်မာတွေကပြည်အောင်ခေါ်တဲ့အခါကျတော့ပဋိသေရာစာတို့ဘာလို့ရှိတယ်မဟုတ်လားအဲ့ဒီပဋိသေဆိုတဲ့စကားလုံးကိုအိန္ဒိယနိုင်ငံလူမျိုးတွေရဲ့အတန်နဲ့ဆိုပဋိသေအလိုခေါ်တာနော်ဘင်္ဂလားဒေ့ရှ်ဆိုတာကျတော့ဒေသဒေရှဒေ့ရှစကားလုံးကိုပြည်အောင်မထွက်တော့အဲ့လိုထွက်တာဒေ့ရှလို့ဒါသူတို့ခေါ်အဲ့တော့မြန်မာကိုဗြဟ္မဒေရှလို့ခေါ်တယ်။အိန္ဒိယနိုင်ငံတွေပြောလို့ရှိရင်အိန္ဒိယနိုင်ငံသားတွေကဗမာလူမျိုးတွေကိုဗြဟ္မာဗြဟ္မာနဲ့ပြောတာဗြဟ္မာအမျိုးမျိုးပဲဗမာနဲ့အိန္ဒိယလူတွေကိုကလားလို့ခေါ်တယ်။ဟိုးတစ်ဖက်ကလူတွေကြတော့တရုတ်လို့ခေါ်ပြန်တယ်။ကိုခေါ်ခြင်းကခေါ်ကြတာ။ဟောအဲ့တရုတ်ဆိုတဲ့လူတွေကဗမာကိုတော့မြင်တင့်လို့ခေါ်တယ်ဗမာလို့မခေါ်ဘူး။မြင့်တင့်တယ်ဗမာလူပြောရင်သိတော့မသိဘူးတချို့မြင့်တင့်လို့ပြောမှသိတယ်သူတို့သတင်းကြည်ညာတဲ့အထဲမှာပြောရင်မြင့်တင့်မြင့်တင့်နဲ့ချိန်ညာတာပဲဗမာတို့မြန်မာတို့ဆိုတာမသုံးဘူးသူတို့တရားလဲတရုတ်ပြည်လို့သုံးတာနောက်တစ်ခါတီဟိုနိုင်ငံလူတွေကြည့်လိုက်တော့ဗမာဟိုသူတို့ဘယ်လိုခေါ်တော့ဆိုဘူရုမာတဲ့ဘုန်းကြီးတို့သွားတော့ဘုရုမဟာမတရုလို့ခေါ်တယ်သူတို့ဗမာဘုန်းကြီးပေါ့ဘုရုမလို့ခေါ်တယ်အေးဂျာမနီရောက်တဲ့အခါကျတော့ဗမာဘယ်လိုခေါ်ရုံးဆိုဘောမာတယ်ဟာနော်ဂျပန်ရောက်တဲ့အခါကျဂျပန်ကဘီရုမလို့ခေါ်ပြန်တယ်အဲသူခေါ်ခြင်းအားခေါ်ကြပေါ့ဒါအပြည့်ပြောစရာမရှိဘူးလူတွေစားဒီလိုခေါ်တာအိန္ဒိယနိုင်ငံကလူတွေကတရုတ်ပြည်ကိုဘာခေါ်ရုံးဆိုจีน่าလို့ခေါ်တယ်จีน่าဗမာပါဠိမှာပြောတာစီနာရထဆိုစီနာဆိုจีน่าပဲဟိုးဥရောပအင်္ဂလိပ်တို့အမေရိကတို့ကြတော့จีน่าလို့မဖတ်ဘဲနဲ့ China လို့ဖတ်လိုက်တာနဲ့ China ဖြစ်သွားပြန်နော်စလုံးမအောင်အတူတူပဲဗ
ဖတ်တာမတူတာဆိုလို့တယ်ပေါ့အိန္ဒိယတောင်ပြားမှာရှိတဲ့ကျွန်းပေါ့စာလေးရှိတယ်တန်ငါးတဲ့ရွာကလေးပေါ့ကုမာရီတောင်တော်တော်လေးသလားမသိပါဘူးကွာမာလာဒီပလို့ခေါ်တယ်မူရင်မာလာဒီပဆိုတာမာလာဒီမာလာဒီကို အင်္ဂလိပ်တွေကခေါ်တဲ့အခါမော်လဒိုက်ဖြစ်သွားပြန်ရောနော်အဲ့ဒီလိုအတန်အတွက်အမျိုးမျိုးနဲ့ခေါ်နေကြတဲ့နိုင်ငံတွေလူမျိုးတွေပေါ့အဲ့လိုဆိုလို့ရတယ်အဲ့တော့အခုလိုလောကမှာအမျိုးအစားတွေလူတွေဟာခုမိလိုက်တာမင်းကြီးကြတော့ ယောနကခုခေခေါ်ရင်တူရကီနိုင်ငံအဲ့ဒီနေရာမှာတာဂလဆိုတဲ့မြို့မှာထီနန်အုပ်ချုပ်ပြီးမင်းလုပ်တယ်သူရဲ့အရေးချင်းတွေကိုစာပေကျမ်းကမှာဘယ်လိုဖော်ပြလို့ဆိုပန္ဒီတော်စဉ်းစားဉာဏ်ရှိတယ်ဖြတ်တော်ထက်မြက်တယ် မေတ္တာဝီဖြတ်လက်တဲ့အသိဉာဏ်တွေရှိတယ်เนาะတချို့ကအသိဉာဏ်ရှိတော့ရှိတယ်နှေးတယ်သူကမဟုတ်ဖြတ်ခနဲ့တီးတဲ့အသိဉာဏ်မျိုးမေတ္တာဝီဆိုတာဘာပြောလိုက်ပြောလိုက်ချက်ခနဲ့နားလဲတယ်ဟာမျိုးเนาะတွတ်လက်တယ်ချက်ချားတယ်ဆိုတဲ့အသိဉာဏ်မျိုးအဲ့တော့ပညာကိုပဲဒီနေရာမှာသုံးမျိုးခွဲတာပညာရှိတယ်ဆိုတာကိုသုံးမျိုးခွဲတယ်ပန္တိတ အရာရာမှာစဉ်းစားဉာဏ်နဲ့လုံးတက်တယ်ဖြတ်တာကျွမ်းကျင်တယ်ထက်မြက်တယ်မေတ္တာဝီလင်းလင်းမြန်းမြန်းသိနိုင်စွာရှိတဲ့ပညာရှိတယ်ပฏิပလောအတ္တနာကတပစ္စုပန္နနာမန္တယောဂဝိထာနာကရိယာနာတိုင်မင်းဆွေနှွေလုံရေးကံရေးကိစ္စတွေမှာအတိတ်ကအကြောင်းအရာပဲဖြစ်ဖြစ်အနာကအကြောင်းအရာပဲဖြစ်ဖြစ်ပစ္စုပန်ကိစ္စတွေမှာဖြစ်ဖြစ် သူဟာဒီကိစ္စတွေကိုစီမံခံွဲတဲ့နေရာမှာအလွန်ကျွမ်းကျင်တယ်လို့ဆိုလိုတယ်။စွမ်းရည်တတ္တိတွေရှိတယ်တဲ့။ကရဏကာလီနိတ္တမကာလီအလုတ်လုတ်ပြီးဆိုရင်လည်းဘယ်တော့မှအယံမလုပ်ဘူး။မတ္တမဆိတ်ဆက်တယ်လို့ပြောတယ်နော်။ခုခေတ်မှာတော့ယံလုတ်ယံပြောတယ်တဲ့ပေါ်တာနော်။ယံတုတ်တိဝဆနာမမှန်တိအထောက်တဲ့ ရန်ပြောလိုက်ရင်ဘယ်တော့မှမမှန်ဘူးအနေနဲ့ပဲနော်ရန်တုတ်တယ်ရန်ပြောတယ်အဲ့တော့သူကတော့မဟုတ်ဘူးကရဏကာလီအလုံးလုံးတဲ့အခါမှာဒိတ္တမကာလီစိတ်စိတ်ဆက်ဆက်အလွန်ရှိတယ်သူကိုယ်တိုင်စုံစမ်းနေဟုတ်မဟုတ်သူကိုယ်တိုင်လေ့လာတယ်လေ့လာပြီးတော့မှဆုံးဖြတ်တယ်ဆိုတာအလွန်ကောင်းတဲ့အရေးချင်းတစ်ခုပဲဒါကတုခိုးရမယ်ဒီအရေးချင်းမျိုးကတော့နော်ဘာပဲဖြစ်ဖြစ် တမ်းပြေအုပ်ချုပ်တဲ့လူတွေဆိုတာလေဒီဟာအမတမ်းမအရေးကြီးရာဇာနာတာတုအာနိတမကာရီစင်စင်ဆာဆာမလုတ်တဲ့မင်းဟာမကောင်းဘူးလို့ဆိုတာပဲနော်တမ်းပြေအုပ်ချုပ်တဲ့လူကဘာပဲဖြစ်ဖြစ်စင်ဆာဆာလုံးအောင်စင်ဆာဆာမလုတ်ဘူးဆိုရင်မကောင်းဘူးတဲ့စင်စားရမယ်မမကန်ကဖြစ်အောင်လိလသုံးသက်စင်ရင်ပြီးမှဆုံးဖြတ်ရမယ်လို့သူတို့ဆိုတယ် အဲ့တော့သူကတော့ကရဏကာလီနိတ္တမကာရီတည်တည်ချာချာစူးစမ်းလေ့လာပြီးအလုံးလုံးတဲ့ခါမှာတေချာတယ်စိတ်ဆက်တယ်တဲ့အဲ့တော့ဒါရင်မကဘူးဘဟုနိသတ္တတ္ထာနိဥက္ခိတာနိဟောတိစာပေကျမ်းကမြောက်များစွာသူကသင်ယူထားတယ်ဆိုပြီးသူသင်တဲ့ကျမ်းပေါင်း24လေးကျမ်းကိုထုတ်ပြထား မျိုးစားပါဘာသာရက်တွေမျိုးစားတယ်နမတ္တိကသုတိတယ်သုတိဆိုတာသရုတိလို့ဖတ်တယ်ဝေရာကျမ်းအတတ်အိန္ဒိယနိုင်ငံမှာထွန်းကားတဲ့ဝေရာကျမ်းအတတ်တွေကိုလည်းသူတတ်သိတယ်ပမုတိဆိုတဲ့ကျမ်းကိုလည်းသူသင်တယ်စံခယာဆိုတဲ့ဖီလိုဆိုဖီစံခယာဖီလိုဆိုဖီဆိုတာရှိတယ် ဖီလိုဆိုဖီတွေထဲမှာအတွေးခေါ်ကျမ်းတစ်ခုအဲ့ဒါကိုလည်းသူကျွမ်းကျင်တယ်ယောဂ
Aku yoga jam sura paten patenjali patanjali yoga sura nama ji bo. Ini ya filosofi ni saya wenai yang pasti bo. Radha Krishna ye de ini ya filosofi saya sahosi de. Engle lu ye thar de. Ada me ini ya ga filosofi ni jamu ye thar asih. Ada yoga jam ni niti jam ni. Niti jani soalnya elon saya wajar dia. Jemaah bi maro ti jana loka niti itu lu kami apa, no? Loka niti itu baru. Loka niti umi mana jana? Loka niti ma baso taro so. Putki itu sa janti pan brahati itu janana. Ati kisah temu panie na janti pan na janana. No? Sama utega dapjanya. Tumya lete cinga thare. Wujud, ajaran kita polusi, kau ham mahu dua bule, tadi tahu ya, no? Kau bama tunggu miabu, hodel ni? Kau kira penyanyi dia, sahutai majib etar, sahutai etar, lain beri mesir ya kaca, dua aja lah mesir, hodin di din ya janda fufu aja no, no? Ada pra. Putih itu sahaja yang tiba. Sahutnya masih ada tapinya ha. Kesah sih, domu enobu dek kopo. Dahulu lu ya cello biar. Mata, domja naya om mata. Perahati itu janda na, wujud webshipsi. Lekau yeran awa webshipsi. Dunia lede cita le ngata le solusi. Kau cint be kau lu ya, no? Dunia be ma kau lu ya, boh. Pasal ni tu yang si beda tu, mau beda macam awak ikan bot hasil, no? Perhati tu yang ni na, tu yang leteh yang ni lebih siosa. Ati kisah temu pani, kisah jumlah isu ini nadan tipan, tapi yang yang lain macam doh, nadan tena osa yang lain macam doh, dah bagus seluruh rasa, no? Kulit esima, pinjaman soalnya kuyen esima. Kunci soalnya kulit esima, cemie tungai ni lu soalnya dia berpobia. Dah ni di jalan lu kor, no? Allah tada kudo tiban, ati pada kudo dana. Tapi ni apa sih? Pihin peroma matapu, matai osam sih, ha? Lo ada nada kudo tu kan? Bisa osam sih usus peroma macam na hulu. Dari kan ni di jalan ni semua sekali, no? Ni di jalan sura. Bawal lainnya, kailai ni berfikir, oh, era dia oleh we, milih nama ni ya, li li latih utara fikir, oh, widedi kasa, terus korang tu, wajib si kalau korang, eri alai filosofi tu kube, nak kini kasa le kenanjan, kanda bahasa timu, oh. Saudi rasa alu di mau di pinya, di kesasa segujeh tak. Sedoh berasa berak tak di ni amale, danau berak alu lembu gue sih. Danau berasa lebih dek tak, miba dek tak, miba dek tak. Pura nasa sihau, sihau tundan senari tiri pura na pura jang. Karma puran, baburan, ne puran jani siapa sih? Idi hata sura, ya soen jani, sodi ta sura, si pusorari ne pada ne jani si boyan. Now Maya, yale dadi, ketu sura, dadi, mandana, no, tapi seni yare, tomo mandya dadi, yoda, siture, sibuha dadi, sanada. Kebiasi puat puat dade sanjang dade sore bima. Pada masa na bidikat tombo, ya sabiaya sekarang wa tuhan lila tarar. Binya non temya dalo solure na. Tu lila re jamongun nasi lija amsi aku lupa piat harap. Dah milena minyak. Tama mahu hubo di binya yadi tu dade. Dado tuhan. Oh, penyiasi deh tu, terusur. Erok ni keluar deh, sari mnyamnya apa pulur aku. Ada penyiasi, benar kuda tu lelul lecoy je cik, ngabari datang. No, penyiasi ni ngabari datang.
ဘာချမ်းနေဦးချမ်းအနေနဲ့ဘာချမ်းနေတတ်တယ်ကိုယ့်အကူတီးဖို့လိုရပေါ့နော်စာပေချမ်းကနေဦးအဲ့ဒါလို့သူကသင်ယူပြီးတော့တက်မြောက်ထားတယ်ပြီးတော့စကားပြောရလဲသူကကျွမ်းကျင်တယ်ဝိတ္တန္တဝါဒီဒီဘုက္ကလံပြောရမယ့်နေရာတော့သူ့မမေ့ဘူးတဲ့နော်ဘုက္ကလံပြောတတ်တယ်ဝိတ္တန္တဝါဒလို့ခေါ်တယ်စမ်းကြည့်မဲ့ပြောတာ သူများစကားတစ်ခုပြောလိုက်ရင်သူကထိုးနဲ့တတ်တယ်ပေါ့နော်ဝိတ္တန္တဆိုဆန့်ကျင်ဘက်ပြောတဲ့နေရာမှာသူများအပြစ်ကိုထောက်ပြီးတော့ဆန့်ကျင်ဘက်ပြောတဲ့နေရာမှာကျွမ်းကျင်တယ်ဝိတ္တန္တဝါဒလို့ခေါ်ထိုးနဲ့ပြောနိုင်တဲ့ဒုရဒရာသူနဲ့ရှင်ပြိုင်မှုခက်တယ်သူနာကပ်ဖို့ခက်တယ်ဒုပ္ပါဒဟာသူစကားတစ်လုံးချလိုက်လို့ရှင်ခန္ဓာရင်ရှိဖို့ခက်တယ်လို့ပြော သူမေကွန်ထုတ်လိုက်လို့ရှင်မလွယ်ဘူးပုထုတိဋ္ဌကရဏအက္ခမက္ခယတိအယူဝါဒရေးရာဒီစကလုံးတီထွင်တာတို့ဝါရတီထွင်တာတို့ပေါ်စီလုတ်တဲ့နေရာမှာတော့သူကအတော်ဆုံးပဲလို့ပြောတာဒီဘယင်းကြီးကသူခေသူခါမှာသူဟာအတော်ဆုံးလို့သူဆိုတယ်ဒါရမကဘူးတက္ကလစံမှုတိပေ စဝိရိတ်တကြုံလုံးဆိုပမာတွေလည်းအပါဝင်ပေါ့ပမာနိုင်ငံလည်းအပါဝင်မိလိန်ဒီနာရိညာသမောကောစီနာဟောတိမိလိန်နာနဲ့ခုံကြီးတူတဲ့ပုဂ္ဂိုလ်သူ့အရေးချင်းကိုလိုက်မိတဲ့ပုဂ္ဂိုလ်ရှိဘူးတဲ့တူတဲ့ပုဂ္ဂိုလ်ဘယ်နေရာတော့ဆိုရင်ธรรมေနဇဝေနသူရေနပညာရတယ်ธรรม စွမ်းအတ္တတိရှိတဲ့နေရာဇဝလက်မြန်ဖြတ်လတ်တဲ့နေရာသူရရေစွမ်းတ္တတိရှိတဲ့နေရာပညာစဉ်းစားဉာဏ်ရှိတဲ့နေရာသူဘာမှမတူနိုင်ဘူးလို့ဆိုလိုတယ်အမ္တမတ်ထက်မြက်တဲ့ဘယင်ကြီးတပါးဖြစ်ဖော်ပြထားတယ်အေးဉာဏ်ပညာသာထက်မြက်တာလားဆိုတော့မဟုတ်ဘူးအတ္တောမဟာတနောမဟာဘောကိုအနန္တဗလဝါဟနောအထသ ကိုယ်တော်နေတဲ့သိမ့်ထားတဲ့မြုပ်နှံထားတဲ့ငွေချေးတနာတွေကလည်းအလွန်များတယ်မဟာဒနာနေစဉ်သုံးနေတာတွေကလည်းအများကြီးပဲနော်မဟာဘောကအသုံးဆောင်ပစ္စည်းတွေအများကြီးရှိတယ်အနန္တဗလဝါဟနောမဆုံးနိုင်လောက်အောင်များပြားလာတဲ့စစ်တီပိုးပါ စစ်သုံးရင်နေနဲ့ပြည့်စုံတယ်ဆိုလိုတဲ့စင်တတ်တွေမြင့်တတ်တွေစစ်သားတွေယထာတတ်တွေဆိုတာသူ့မှာအများကြီးရှိတယ်လို့ပြောတယ်စစ်အံအာတောင်တင်းတယ်လို့ဆိုအဲ့တော့သူကအုပ်ဆိုးနိုင်ရောပေါ့မိလိန်နာမင်းကြီးဟာအဲ့ဒါလို့အဖက်ဖက်ကပြည့်စုံဉာဏ်ရည်ချင်းတာမကအာလုံးပြည့်စုံတဲ့အရည်ချင်းတွေသူ့မှာစုပုံပြီးတော့နေတယ်အဲ့ဒါလို့စုပုံပြီးတော့နေတာ အဲ့ဒီမိလိန်နာဘုရင်ကြီးဟာပညာလက်တတ်တဲ့အခါကျတော့တနေ့တော့သူမျိုးတော်အပြင်ဘက်ကိုထွက်တယ်မျိုးတော်ပြင်ဘက်ထွက်ပြီးတော့ဟိုတဲ့ပေါ့ခုခေတ်လေဘိုလ်ရှုကန်သဘင်လောက်တယ်မဟုတ်လားစီရေးပြတဲ့အခမ်းအနားပေါ့ခုခေတ်အသုံးနဲ့ပြောမယ်ဆိုစီရေးပြအခမ်းအနားကြီးကျင်းပတယ်စင်တတ်ကြီးတွေမြင်းတတ်ကြီးတွေယထာတတ်ကြီးတွေချင်းလင်းစစ်တတ်ကြီးတွေနဲ့ စီရေးပြအခမ်းအနားအခုခေတ်တော့စီရေးပြအခမ်းအနားကခုမိလိန်နာမင်းနဲ့တာသွားတာဘာလို့ဆိုရင်ကောင်းကင်ကလေမြန်းကြီးတွေပါလာတယ်ပေါ့ဒုံမြန်းကြီးတွေပါလာတယ်တင့်ငါးကြီးတွေပါလာတယ်ဟိုတော့အဲ့လိုမပေါ့သင်မောကြီးတွေပါလာတယ်အဲမိလိန်နာမင်းကြီးလက်ထက်တုန်းကတော့အဲ့ဒါတွေပါဘူးစင်တွေစင်တတ်ပါတယ်မြင်းတတ်ပါတယ်ယထာတတ်ပါတယ်ချေလင်းစစ်သားတွေပါတယ်အဲ့ဒါလို့ သူခေကတော့သူရဲ့ကောင်းကြီးရှင်ဆိုင်တိုက်ခိုက်ရတဲ့ဒီစနစ်နဲ့တိုက်တဲ့ခေအခုကတော့အဝေးလှမ်းထုပေါ့နော်အဝေးပြေးပုံပြီးတော့ပြစ်တဲ့ခေအဲ့ဒါလို့မိလိန်နာမင်းကြီးကမြို့ပြင်ထွက်ပြီးတော့စစ်ဖြူဟာကျင်ပါစစ်ရေးပြတဲ့အခမ်းအနားကြီးကိုသူသွားကြည့်အဲ့ဒါလို့သွားကြည့်တာစတုရင်ကြီးနေဘလက်ကသေနာဖြူဟန်ဒသနာကာမတာယနဂရနိခမ္မ မြို့ကနေပြီးတော့သူကဘိုလ်ရှုကန်သဘင်သွားပြီးတော့စေးပြတဲ့ခန္ဓာကိုသွားပြီးတော့စစ်ဆေးတယ်ပေါ့
တရဝါရီဟာဒေဝီဝီစီငရဲ့ရောက်သွားကြတယ်မြေကြီးအောင်ရောက်သွားတယ်ပေါ့သူပြောလို့ထားတယ်
အဲ့ဒါကိုမြေကြီးကဘာလို့မဆောက်ရှောက်တာတုန်းဆိုတော့ပူရဏကသမားနှုတ်ပိတ်သွားတယ်ရှေးပါပြောတော့မဖြေနိုင်တော့အဲ့ဒါနဲ့သူကစိတ်ပြည့်စရာကောင်းတယ်ပေါ့အသိဉာဏ်တွေကနေလိုက်ကြတာပေါ့စိတ်ပြည့်စရာကောင်းတယ်လာနောက်တစ်ယောက်စီသွားမယ်ခေါ်ပြီးတော့ဘယ်သွားမက္ကလိဂောသလစီရောက်သွားမက္ကလိဂောသလစီရောက်တဲ့အခါလဲမေးပြန်တယ်သူကအဋ္ဌိဗန္တိခောတလကုတလကုတလနိကမ္မာနိအဋ္ဌိဒုက္ကတဒုက္ကတနံကမ္မနံဖလံဝိပါကောတဲ့သူမေးတဲ့မွေးကောင်းကအရှင်ခောတလတဲ့ကုသိုလ်အကုသိုလ်ကံဆိုတာရှိလားတဲ့ကုသိုလ်အကံအကုသိုလ်ကံတို့ရဲ့အကျိုးဆိုတာရှိသလားတဲ့ဒီမေးတော့သူ့ရဲ့ဝါဒမှာသူကရှိတယ်လို့မဆိုတာအဲ့တော့သူကပြောတယ်နတ္ထိမဟာရာဇာကုတလံကံကုသိုလ်အကုသိုလ်ဆိုတာမရှိပါဘူးတဲ့ကုသိုလ်ကံကအကုသိုလ်ကံရဲ့အကျိုးတရားဆိုတာလည်းမရှိပါဘူးသူကကံနဲ့ကံရဲ့အကျိုးငင်းပယ်တဲ့ဝါဒကိုသူဝါဒကွာမရှိဘူးတဲ့သူကဘာအကြောင်းပြောလိုက်တုံးစေအေးဒီဘဝကခတ္တရဆိုရင်မင်းမျိုးမှဖြစ်ရင်နောက်ဘဝရောင်းလည်းခတ္တရပဲတဲ့သတ်မှတ်ထားတဲ့အတိုင်းပဲသွားမယ်တဲ့ပုံနာဆိုရင်လည်းပုံနာမျိုးပဲတဲ့ကုံတယ်မျိုးဆိုရင်လည်းကုံတယ်ပဲနော်သူဆင်းရဲမျိုးဆိုလည်းသူဆင်းရဲပဲဒီဘဝရှိတဲ့အတိုင်းပဲလူတွေဟာနောက်ဘဝဖြစ်ကြမှာတဲ့ကုသိုလ်အကုသိုလ်ကံရဲ့အခွင့်အရေးဆိုတာမရှိဘူးဘာလို့လို့ဘာမှမထူးဘူးတဲ့အဲ့လိုပြောတော့ဩဒီလိုလားတဲ့ကုသိုလ်ကံအကုသိုလ်ကံလည်းမရှိဘူးကုသိုလ်ကံအကုသိုလ်ကံအကျိုးမရှိဘူးစင်ဒါဖြစ်ရင်ဒီဘဝကလက်ပြတ်တဲ့လူလည်းနောက်ဘဝလက်ပြတ်ကြီးဖြစ်မှာလားတဲ့ခြေပြတ်တဲ့လူကလည်းခြေပြတ်ကြီးပဲဖြစ်မှာလားတဲ့နှာခေါင်းပဲကြီးကလည်းနှာခေါင်းပဲကြီးပဲလားတဲ့နရွက်ပြတ်ကြီးကလည်းနရွက်ပြတ်ကြီးပဲဖြစ်မှာလားတဲ့အဲ့လိုမေးလိုက်တဲ့ခေါသလာလည်းဆက်မပြောနိုင်တော့အဲ့ဒါနဲ့ဘုရင်ကြီးကထသွားပြီအေးဒုစဗုဒိတ်ကျွန်းကြီးမှာတော့ဘာမှအနှစ်မရှိတဲ့ပုဂ္ဂိုလ်ကြီးပဲဘသူမှငါမေးတာကိုဖြေနိုင်ကြဘူးပလာပေါ့တကယ်အဖျင်းကြီးပဲတုတ်သောဇဗုဒိပေါ့စဗုဒိတ်ကျွန်းကြီးဟာတကယ်ကိုတုတ်ဆာကြီးပဲအချင်းကြီးပဲဆိုပြီးတော့သူကသူမေးကြံရတဲ့ရှောက်မေးမဖြေနိုင်ရင်အဲ့ဒါထသွားဘသူပဲဖြစ်ဖြစ်သူကမေးဖို့ပဲချောင်းတာဘသူပညာရှိဆိုမေးမေးပါများတဲ့အခါကျသူမြင်လန့်နေကြတာရှောင်ကြတယ်အဲသူနိုင်ငံမှာဆိုလို့ရှိရင်ပညာရှိဆိုတဲ့ယဟန်တမနာပြမနာတွေဟာမနေကြဘူးအကုန်ပြေးကုန်ကြသူမေးမှကြောက်တာနဲ့မနေကြတော့ယဟန်တော်တွေကလည်းပဲဘိက္ခုရေပုံရေနဟိမန္တမေဝကိသန်ဒီတဲ့ဘုန်းကြီးတွေလည်းဟိမန္တတောင်ကြွကုန်ကြတယ်သူနားမနေရဘူးတောင်မေးမြောက်မေးမေးလုံးအကြီးတော့သူနိုင်ငံမှာ17နှစ်ကြာအောင်တခြားအမေးခံနိုင်တဲ့ပုဂ္ဂိုလ်သူနဲ့ရှင်ပြိုင်ပြောမဲ့ပုဂ္ဂိုလ်မရှိဘူးတဲ့အားလုံးတိတ်ဆိတ်ငြိမ်သက်ပြီးတော့မလှုပ်ရဲကြဘူးငြိမ်နေကြအဲ့လိုငြိမ့်နေတဲ့အခါကျတော့ဟိမုဒ္ဒတောင်ချီမှာအဲ့ဒီကရဟန္တာတွေကလည်းဂရေတရာလောက်ရှိတယ်။အဲ့ဂရေတရာလောက်ရဟန္တာတွေကဟိမုဒ္ဒတောင်မှာရခိတဆိုတဲ့ကုန်းပြေကြီးမှာကုန်းပြေကြီးပေါ်မှာနေထိုင်ရတယ်။အဲ့ရဟန္တာတွေလည်းပဲဓမ္မိလိန်နာမင်းကြီးတောင်မေးမြောက်မေးမေးလွန်အကြီးတော့အဲ့ဒါမနေကြဘူးသူတို့လည်းလွတ်ရကြွရသွားနေကြတယ်နာအေးပါအေးပေါ့နော်အဲ့လိုနိုင်ပိုင်နေရနေပြီးတော့သူကအဲ့ဒီယဟန္တာတွေကနောက်ပိုင်းရောက်တဲ့အခါကျတော့ဟိုပတ္တိပုတ်မှာနာမည်ကျော်ပညာရှိလို့နာမည်ကြီးတဲ့ရှင်နာခသေနာဆိုတာရှိတယ်ပိဋကသုံးပုံတတ်တယ်အခြေတင်ပြောတဲ့နေရာမှာကျွမ်းကျင်တယ်လိမ့်ပါတယ်အဲ့ဒီပုဂ္ဂိုလ်သတင်းကြားတဲ့အခါကျတော့ကရိတရာသောယဟန္တာတွေကနေပြီးတော့နာဂသေနစီကိုတမန်လွှတ်လိုက်ကြတယ်နာဂသေနရေဒီမှာတော့ဒီလိုဖြစ်နေပြီကိုတော့လာမဖြစ်မယ်ပေါ့လာခဲ့ပါဦးမေဒီမှာမိလိုက်တာမင်းကြီးကတိကတ္တတွေရှောက်မေးအဲသူနဲ့သူမယင်မယင်ဆိုင်ရဘူးဒါကြောင့်မို့လာခဲ့ပါလို့ဆိုနာဂသေနတပည့်တော်လာခဲ့ပါမယ်ဖေဟာဆိုသူကလည်းပဲရဟန်းပေါင်း7000နဲ့အတူတကွာခြေတက်လာခဲ့
ဟိမန္တဘက်ကိုခြေတက်လာပြီတော့အဲ့ဒီမှာဒီယဟန္တာတွေထဲမှာအာယုပါလဆိုတဲ့မထေကြီးကမထေကြီးယဟန္တာကြီးပဲအဲ့ဒီယဟန္တာကြီးအာယုပါလဆိုတဲ့မထေကြီးကသင်ချေရဆိုတဲ့ပရောဝုန်ကြီးထဲမှာနေတယ်ပရိဝေနဆိုတာเจ้าမောင်များဆိုတာစုထားတဲ့နေရာကျောင်းတိုက်ချင်းပေါ့နော်သင်ချေရဆိုတဲ့เจ้าတိုက်ကြီးမှာသူသတင်းသုံးနေတယ် သူကလည်းထက်မြက်တယ်မေးတာပြည်တာတွေကိုဖြေဆိုနိုင်တယ်ဆိုတော့အကုန်သတင်းနဲ့ရောင်းကအမတ်တွေကနေပြီးတော့မိလိုက်တာမင်းကြီးကိုသူတို့ကလည်းမကျေနပ်ဘူးဒီမင်းကြီးကကတိကသက်တယ်မေးတယ်မင်းကြီးပဲသူ့နိုင်တဲ့လူရှားနေကြတော့အာယုဘာလာမထေကြီးကိုတော့သူမေးတာဖြေနိုင်လောက်တယ်ဆိုတယ်တဲရကြတော့မိလိုက်တာမင်းကြီးက ငါမေးတာဖြေနိုင်တယ်ပညာရှိဘယ်မှာရှိငါမေးချင်တယ်ဆိုတော့အရှင်မင်းကြီးသင်ချေးရကျောင်းတိုက်ကြီးထဲမှာအာယုပါလာမထေကြီးရှိတယ်သွားမေးပါလားလို့ဆိုအေးကောင်းပြီသွားမယ်တောက်လျှောက်သွားပြီးတော့သွားမေးတယ်အာယုပါလာမထေကြီးသွားစမီပြောပြီးတဲ့အခါမှာရှင်ဘုရားတို့ဘာဖြစ်လို့ဘုန်းကြီးဝတ်တာလဲတဲ့သူမေးတာဘာဖြစ်လို့ဘုန်းကြီးဝတ်လဲဘုန်းကြီးဝတ်ခြင်းရဲ့ အမြင့်ဆုံးအကျိုးကျေးဇူးကဘာလဲဆိုတော့မထေရကြီးကတော့ပုံမှန်ဖြေတာပေါ့တရားကျင့်မှုမံကန်တဲ့အကျင့်တွေကျင့်မှုဘုန်းကြီးဝတ်တာဓမ္မစရိယသမာစရိယအတွက်ဓမ္မကိုကျင့်သုံးမှုတို့ရဲ့အမြတ်ဆုံးကျင့်ဆိုတာအရတ္ထဖို့ပဲဒီလိုဖြေလိုက်တဲ့အခါကျတော့ဒီလိုဖြေဦးနေမကဘူးအဲ့ဒီအာယုပါလာမထေရကြီးကပြောတယ် ရသော်ဘုရားဟောကြားဆုံးမတဲ့တရားဓမ္မတွေကိုနားတဲ့အခါမှာတမဆက်ကြတရားဟောတဲ့အခါမှာဖြမ္မာပေါင်း၁၈ကြိနတ်ပေါင်းအသင်္ချေကျွတ်တန်းရတယ်ထို့တူပဲမာသရိပရဏသုတ်တို့ရောင်လုံးဝရသုတ်တို့မဟာမင်္ဂလသုတ်တို့နားတဲ့အခါမှာလဲနတ်တွေပြမာတွေမြေမတွက်နေအောင်ကျွတ်ကြတယ်အားလုံးဟာလူတွေပဲလူ့အကြောင်းတွေပဲယဟန်တွေမဟုတ်ဘူးဆိုတော့အဲ့ဒီမှာမိလိုက်တာက အကွက်ရအရှင်ဘုရားဒီလိုဆိုလို့ရှင်ကိုရတော်တို့ဟာနော်ဘုန်းကြီးဖြစ်ရတာအတိတ်ကမကောင်းတာတွေလုပ်ခဲ့လို့ဘုန်းကြီးဖြစ်တာနေပါတယ်လူ့အကြောင်းတွေတောင်တရားသူတရားမြတ်ရဟနေပါတော့ကိုရတော်တို့ဂရုံဖတ်ကတင်ပြီးတော့မကောင်းတာတွေလုပ်ခဲ့လို့မကောင်းကျိုးခံစားရလို့ဘုန်းကြီးဝတ်တာနေပါတယ်အတိတ်ဘဝတုန်းကကိုရတော်တို့ဟာသူများကိုသူများအစားအစာတွေကိုလူရက်ပြီးစားတော့ခဲ့လို့ဒါမှမဟုတ်ကိုရတော်တို့တထ
เออาบอกกันดีกาดูเรียนดูสบิลเวียนมาเนี่ยอะไรแบบดูเนี่ยไอ้นี่ตัวมิชูเกลุบเจมาเวรเนี่ยครับอะไรว่าอากุตุกันเนี่ยจังลูดูเนี่ยไอ้นี่พิเศษเกลุมีอะไรอยู่อะไรก็ลุยพิเศษมิชูเกลุถ้าจังลูกรอรู้ไอ้มิชียามิชีเนี่ยอะไรพิเศษเลยไหมอากุตุเรื่องที่ลูกพิเศษอะไรพิเศษไหมเอรู้ยานนี่เจเนี่ยดูเรียนเจเนี่ยกูตัวก็ชิ้นยงบีโร่พวกนี้เลยได้บ่าวว่ามะก้ามุอากุตุลูกเขลุทีลูกทุกข์ขันอะไรพี่มาเบลุเอรู้ลูกเบียวเลยก็อายุบาลามที่เยอะเลยตัวเนี่ยเสียมีสกามะเบียวโร่ได้เดินเดินอะไรเด็กก็ตัวท้าบีเล็กมองขับยันแกงามีรับดูว่ามันเป็นไงบุสบุรีจวนยาละกาเวอาชีนีเบอาลูกหาตุ้งยาเรียชีเบงามีระดียามามีนายมูสูบิโรช่วยจอบบิโรทับยันตัวยันเอริโรยอนก็มาจีริกาพิโอจาร์เชมินีเดยอนก็มาจีริโอจิไลเดก้ามาจีริกาขารังลูมีน่าหนุ่งหนุ่งเงงเงงมาเชฟูเรเยสวันตัดดีชีนีเรปงสันตุรุมีอะไรข้าจาร์พี่ยี่ยตัวลูกแก่ข้ามาดังก้อนที่เขาเนี่ยขารายลุ่มเข้าฟูตัวมีน่าเรียอากูอายุบาลามันที่จริงงามีรามาพี่นายน่าวตัวเสียไม่เปียฟูไอ้รอพี่นายสิสิเดบุญยาเรบอนเลยเสมียนี่เต็นเชียบริโกมานากาดีน่าสุเรพี่นายสิฮันอรบาสิเรสุโรนากาดีน่าลุจารัยทันเนี่ยจะเต็นท้าตัวอะไรเนาะนากาตีนาสวยนามัยนี้จะไรทันเนี่ยจะติงท่าตัวฮะงาบาลูจะติงท่าเนี่ย
ตุกกตุเลยเส้นดาลุไม่อยากอีดาဖြင့်งานาฆตีนางาตุ่ยเปงาตุ่ยเปงสรุปตั้วจ๋าเออศีนาฆตีนาก็เลยดิมาจั่วลาတော့ตูก็ยะหมองชิตองเนี่ยตั้วลาเลดองก็ตูได้จีเลดองก็ตูได้เงเลตูก็อเลคอมมาเออมีเล่นน่ะไม่ญาติပြောเลยเมนูบดุศีนาฆตีนาสรุปงาไม่ပြောเนี่ย อ่าอ่าจิเมสุบิเจ้าเนี่ยဝင်ตัวจ๋าเลยขามาไอ้นี่มายะหันบอง7ตองยะหันบอง7ตองตู้ชีก็4ตองนอกก็4ตองไอ้นี่7ตองเนี่ยอะไรกองมาลั้นจิไล่ทานเนี่ยตัวก็ติเลยนาก็ทีนาสอจิไล่แต่คาไอ้นี่กูรอก็ตัวญัตนาก็เลยแท้ๆแย่ๆเนี่ยเนาะ เจ้าอยู่ในปงตระมาชีวตุเมนาเยยเปลี่ยนตาได้ปงสังตุฉิไปแล้วเมนูงาเปียวมั้ยฮอดิอเลก็กูรอนาคตินามะหุล่ะแล้วสอแล้วหุบไปเลยเอริลูตูก็ศีนาคตินาเนี่ยสติ่นตื้อวุยาอาจารย์ผ่านดีไปแล้วล่ะเปาะแกณเพียงงาจ้ะတော့มาบาริเปียวเลยสร้ากูติชะอย่ามาဖြစ်တယ်ပေါ့เนาะ เออนาคตินาเนี่ยตูတွေ့လိုက်ပြီးတွေ့တဲ့အခါမှာသူရှင်နာကသေနာကိုသူမေခွန်းနေမေးလိုက်မယ်အဲ့ဒါကြောင့်မို့နေဖြင့်ငါစပြီးတော့မေးလိုက်တာပညာဒီရှင်မေးလိုက်တာမင်းနဲ့ရှင်နာကသေတို့သေနာတို့ရဲ့ဘုရားဝါရရေးရအခြေတင်ပြောဆိုချက်တွေကနေဖြင့်ငါနံပါတ် 1 ကိတ္တခာသာသနာမှာဝါရရေးရနဲ့ပတ်သက်ပြီးတော့အခြေတင်ပြောဆိုနိုင်စွမ်းရှိတယ်ဆိုတာတမန်တတ္တိတမန်ပညာနဲ့မရနိုင်ဘူးပေါ့ဒါကြောင့်မို့လင်းမြန်နေဖြတ်လက်တယ်ကြွန့်ကျင်နေရဲရင်နေဘုသူဒ္ဓကျွယ်ဝရဲဆိုတဲ့အရေးချင်းနေရှိတဲ့ပုဂ္ဂိုလ်မျိုးသာလဲဒီလိုဝါရရေးရတွေနဲ့ပတ်သက်ပြီးအခြေတင်ပြောနိုင်ကြတာဖြစ်တယ်မြတ်စွာဘုရားသခင်ကိုရောမြတ်ကိုရောတိုင်းပဲ သစ္စကလိုအပြောဆိုနော်ဝါရရေးရနဲ့ပတ်သက်ပြီးအခြေတင်ပြောတဲ့အခါမှာအလွန်ကျွမ်းကျင်တဲ့သစ္စကတို့လိုဝါရတထောင်တတ်တဲ့သစ္စကတို့လိုတော့မြတ်စွာဘုရားဟာမလှုပ်နိုင်အောင်ပြောဆိုခဲ့တာဖြစ်တယ်ပေါ့အေးဒါကြောင့်မို့ရဗုဒ္ဓဟာဝါရရေးရနဲ့ပတ်သက်လာလို့ရှင်သူများတဲ့ပို့ပြီးတော့ဟောပြောနိုင်စွမ်းရှိတယ်လို့ရဗုဒ္ဓရဲ့သားတော်ယဟန်ဖြစ်တဲ့ရှင်နာဂသေနဟာလည်းပဲ ရသော်ဘုရားရဲ့အဆုံးအမတပည့်တော်ကပြီးပြီမိလိန်နာမင်းကြီးရဲ့မေခွန်းတွေကိုရဲရင်ပြတ်သားစွာခြေပပြောဆိုနိုင်တဲ့စွာရည်တတ္တိတွေကိုဆက်လက်နာကြားကြအောင်မှာဖြစ်လို့ဒီကနေ့မိလိန်နာမင်းနဲ့နာဂသေနယဟန်တို့ရဲ့ရှင်နာဂသေတာတို့ရဲ့ဘုရားဝါရရေးရာအခြေတင်စကားပြောဆိုမှုအပိုင်းတစ်ခုညီကုန်းချုပ်ကြရအောင် อาลุตารุขอနိုင်ကြပါစေကုန်တည်းသာသနာတုသာသနာတုမေတ္တာပို့ရအောင်တတဝများစွာတတဝများစွာဖေးရန်กว่าဖေးရန်กว่าချမ်းသာကြပါစေချမ်းသာကြပါစေတတဝများစွာတတဝများစွာဖေးရန်กว่า ฉันทาจะบาสิฉันทาจะบาสิมิตรตาเยจังมิตรตาเยจังทรงกับฉันทรงกับฉันนิญญัญจะบาสินิญญัญจะบาสิมิตรตาเยจังมิตรตาเยจังทรงกับฉันทรงกับฉันนิญญัญจะบาสินิญญัญจะบาสิเตชิจัมมา สัจฉันตาสัจฉันตาโลยาสันดะปิบาติโลยาสันดะปิบาติเตสิจัมมาเตสิจัมมาสัจฉันตาสัจฉันตาโลยาสันดะปิบาติโลยาสันดะปิบาติพลันตทุกขปิงเกสะเมตตาปุญญิงจุติงกะมา มโนตรติตัพพิตํปวายันตุทุกขันตกา
Supambo Amitada hu yam yu pa wen ngwe la meni yam yin se yung bong song ya jen yao. Tavi dan chun me o tong lo zong miya zwa tatwa doi. Manotra di miya miya pshu sen e chi len di ye zin pi ten se na long di hu do ye ai nyi adwen nai. Dukha bengaza sen tawra e miya chinda daya buen lan chanda dukha di hu do kumotra jabano di. Pong lan da wan da shen miu wo mong lu liye jinu wai jong pu buen ya gong di psi ve. Dukha na ka li ao li de yo she ten piang pi di di hu do yana no di. Bawa yandu kong swa matui chai lai yu ni ja va se gong da di.